Hello, mingalaba di channelu di online money soyini patri bana. Aro channelu di online money tema channelu ini ka di lesson 2 masulasi channelu learn sign ane channelu database teku bo channelu sokere bana. Ai database dia masulasi channelu user name ye email ye dollar isu video channelu tunggu tegere. Aro channelu di ini pia pima ka channelu di dollar zero bo na lot of zero shire account ni ko chan lo bian yu de ni ye naw ta khu ka cha lo chan lo di point ni ko blo to ma le bo na ato blo to ma le blo nau ma le so la le chan lo pya pe do ba me a lo chan lo di a the ma chan lo a the ma ga nya edites de ko the me da ga chan lo ye user name a user name ye email ye chan lo dollar ye bo na tong khu de chan lo the lai me ho design mai san ya ga raw ko ba ko be a sin pi de lo sa lai bo na okay ara solution chano ro di the ma di trooper ma ba chano the lai me na trooper ma solution chano ro di name ye email ye ba no email na ko the lai me chano ro di the au ka di the ma jaro chano ro dollar ko the lai me ara cha dollar solution chao id ma le dollar lo taw pyan lai me d o l l e r dollar ta ga shi sa nei ชื่อซา लोग ไปตัดเลยရှင်ဒါကကျွန်တော်အီးမေးလ်ဖြစ်ပါတယ်အီးမ်အေးအိုင်အယ်အီးမေးလ်ပါเนาะအဲ့တော့ကျွန်တော်တို့မနေ့ကဒီဟိုပါဗောနော်လက်ဆင် 2 အဲ့ဆိုရင်ကျွန်တော်တို့ပြန်ယူရမှာပြန်ယူကဲလို့ရှိရင်လည်းအကောင့်နဲ့ပဲပြန်ယူရပါမယ်ပြန်ယူရမယ်ဆိုတော့ကျွန်တော်ကွန်ပိုနန့်တွေကိုသွားမယ်သွားပြီးတော့ကျွန်တော်ဒီထဲမှာဒီ5v dv ဗောနော် 5v dw ကို use မယ် ppacco acco ဆိုပြီးတော့ကျွန်တော်ပြန်ယူလိုက်မယ်โอเคဒီနေရာကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လည်းဒီကောင်လေးတွေဝင်မယ်ဝင်ပြီးဒီမှာ on chain app ဆိုတဲ့အထဲလေးဝင်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ဒီအဲ if equal block လေးနဲ့သုံးမယ်ပေါ့နော်အဲ if equal ရဲ့မှာကျွန်တော်တို့ operator တွေကအဲ equal ဆိုတဲ့ block လေးယူလိုက်မယ်အဲအဲ့ဒီအထဲမှာကျွန်တော်တို့က ချိန်ကီးမဟုတ်ဒေတာမဟုတ်ပေါ့နော်ဒေတာမဟုတ်တကယ်ကျွန်တော်ပို့ရမှာကကျွန်တော်တို့ဒီတဲကိုပြန်သွားမယ်ပြန်သွားပြီးရင်ကျွန်တော်တို့ဒီဒေတာဆိုတဲ့နေရာမှာဘာထည့်မလဲဆိုလို့ရှိရင်ကျွန်တော်တို့ အဲအကောင့်လုံးစီမှာဒေတာနဲ့ပတ်သက်တဲ့ဟာဟိုပါဘောနော်အကောင့်လုံးစီမှာသွားပြောင်းသွားလိမ့်မယ်ဘာလို့လဲဆိုတော့အကောင့်ဒီ user တယောက်ရဲ့ ID နဲ့ပေါ့နော်ဒီ key ကိုသတ်မှတ်ထားလို့ရှိရင်သူ key နဲ့ပဲသူသွားမှာဖြစ်တဲ့အတွက်သူ့ data ပဲသူမြင်ရမယ်နှုတ်ဆိုလို့ရှိရင် data တခုတည်းကိုအများကြီးဝိုင်းမြင်နေရမှာပေါ့နော်အားကြောင့်မလို့ဒီကျွန်တော်တို့ဒီ အာโอเคအဲ့လိုလေးပို့ပြီးသွားရင်ကျွန်တော်တို့ဒီ home မျက်နှာပြင်မှာကျတော့ဒီကောင်ကိုကျွန်တော်ဒေတာဖြည့်ပြန်မယူတော့ပဲနဲ့ဒေတာနဲ့ပြန်မယူတော့ပဲနဲ့ကျွန်တော်တို့ကအာ ဟိုတော့ authentication ကို 5way authentication တော့နော် 5way authentication မှာကျွန်တော်တို့AUTA ဆိုတဲ့နာမည်နဲ့ပဲကျွန်တော်ပြန်ဖွင့်ရပါမယ်အပြီးသွားရင်ကျွန်တော်တို့ဒီက online app ဆိုတဲ့အထည်ကိုပြန်ဝင်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ဒီဒေတာကကျွန်တော်တို့ 5way authentication ကယူအိုင်ဒီပေါ့နော်အကောင့်နဲ့ကျွန်တော်တို့ရဲ့ချိန်ကီးနဲ့တကယ်လို့ညီမယ်ဆိုလို့ရှိရင်ဒီထဲမှာကဘာထည့်မလဲဆိုတော့
test ပြီးသုံးခုထည့်လိုက်မယ်အဲ့တော့တစ်ခုကကျွန်တော် username နောက်တစ်ခုက email နောက်တစ်ခုက dollar okay ဒါဆိုရင်ဒီထဲမှာကကျွန်တော်တို့ဘာယူမလဲဆိုရင်ဒီ bari event ထဲမှာ math bari event တစ်ခုသွားဆောက်လိုက်မယ်တိုက်တဲ့နာမည်ပေးလို့ရပါတယ်ကျွန်တော် m လို့ပဲပေးလိုက်မယ်ပေးပြီးသွားလို့ရှိရင်ဒီ math ဒီ math ထဲက math cafe လို့ဆိုတဲ့ဒီအထည်ထဲရပါတော့market key ဆိုတဲ့ဒီကင်မရာလေးကိုယူလိုက်မယ် flow လေးကိုယူမယ်ယူပြီးသွားလို့ရှိရင်ကျွန်တော်တို့တစ်ခုက username ကထည့်ခဲ့တဲ့ key က username username ပဲเนาะဒီကောင်းရဲ့ key ကဘာမှလဲဆိုရင်ကျွန်တော်ပြန်ပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီ account ဖွင့်ခဲ့တဲ့နေရာမှာဆိုလို့ရှိရင်ဒီ on user create complete မှာပေါ့เนาะအဲ့မှာဆိုရင်ကျွန်တော်တို့ရဲ့ဒီ key က username ရဲ့ email ရဲ့ password ရဲ့ဒါကကျွန်တော်တို့ရဲ့ data တွေ data တွေရဲ့ key ပေါ့နော်ဒီ five way authentication ဆိုပြီးတော့ထည့်ထားတဲ့ key ကြတော့ကျွန်တော်တို့ဒီ chain key chain key ဆိုတာကဒီ port တစ်ခုတက်မှတ်ဖို့အတွက်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဝေမန်နီကနေငွေလွှဲတယ်ငွေလွှဲလို့ရှိရင်ဒီအဲ့ငွေလွှဲတဲ့ number ဆိုပြီးတော့သူမှတက်တဲ့ ID ရှိတယ်လေအဲ့လိုမျိုး ID နောက်ပြီးတော့ username လို့ဘာလို့ပို့မယ်ဆိုလို့ရှိရင်လည်းတက်တဲ့ key နဲ့ပြန်ပို့ရတယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီအပေါ်ကဒီ five way user ID ကကျွန်တော်တို့ရဲ့ဒီတခုလုံးနဲ့သက်ဆိုင်တဲ့ key ပေါ့နော်ကျွန်တော်လေးတွေကဒါသူ့ဘိုင်းနေတဲ့သူ username ဆိုလို့ရှိရင်လည်း username နဲ့တစ်ပိုင်းအဲနောက်ပြီးတော့ email ဆိုရင် email ရဲ့တစ်ပိုင်း dollar ဆို dollar တစ်ပိုင်းပေါ့နော်အဲ့လိုမျိုးတသက်စီရှိပါတယ်အဲ့တော့ username ရဲ့ email ရဲ့ dollar ရဲ့သုံးခုလုံးကိုပြန်ပြီးတော့ချုပ်ထားတာကကျွန်တော်တို့ဒီ five way authentication UID ဆိုတဲ့ key နဲ့ပြန်ချုပ်ထားတယ် user ID နဲ့ပြန်ချုပ်ထားပါတော့နော်အဲ့တော့အဲ့ဒါဆိုရင်ကျွန်တော် home ကိုပြန်သွားမယ်ပြန်သွားပြီးတော့ကျွန်တော်တို့ထည့်ခဲ့တဲ့အဲဒီထဲမှာ username ငယ်email ရဲ့နောက်ပြီးရင် sorry ဒီစာနဲ့ရဲ့ email ရဲ့ dollar ရဲ့ပါနော် email email dollar dollar okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ data တွေရဲ့ဒီထဲကိုရောက်လာမှာပါနော်အဲရောက်လာမယ်ဆိုလို့ရှိရင်ဒီကောင်လေးကိုစမ်းကြည့်ဖို့အတွက် run လိုက်မယ်โอเคကျွန်တော် run ပြီးရင်ဒီကောင် install တင်မယ် install တင်လိုက်လို့ရှိရင်ကျွန်တော် data ကဒီမှာ test view လို့ပဲပြနေမယ် test view လို့ပဲပြနေမယ်ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်မနေ့ကရေးခဲ့တဲ့မနေ့ကရေးခဲ့တဲ့အထက်မှာကျွန်တော် ID ကိုကျွန်တော် user ID နဲ့မဟုတ်ဘဲနဲ့ data ဆိုတဲ့ key နဲ့ပို့ခဲ့တာပေါ့နော်အဲဒါကြောင့်မလို့ဒီ software ကိုကျွန်တော် clear data ပြန်လုပ်ပြီးတော့ account အသစ်ပြန်ဝင်မှာပဲokay account အသစ်ပြန်ဝင်မယ်ဝင်မယ်ဆိုတော့ကျွန်တော်ဒီထဲမှာ data ကိုပြီးတော့ရင်ကျွန်တော်ဒီထဲမှာအဲokay ဒီလိုမျိုးလေးတွေလောက်ပြီးသွားရင်ကျွန်တော် create account ဆိုတာလေးကိုနှိပ်လိုက်မယ် okay ကျွန်တော် internet မဖွင့်ရသေးဘူးအဲ့တော့ internet ဖွင့်လိုက်မယ်ဖွင့်ပြီးညော create account နှိပ်လိုက်မယ်တော့ data ရောက်မလောက်နော်ရောက်မလောက်ဆိုရင်ကျွန်တော် file video ကိုတစ်ချက်သွားကြည့်မယ်ကျွန်တော် data video ကိုရောက်မရောက်ပါတော့အကောင့်လေးကိုတစ်ချက်သွားကြည့်လိုက်မယ်ဒီအတိုင်း data ပဲโอเคဒီမှာဆိုရင်ကျွန်တော်ဒီအောက်ကဒီ data ဆိုတဲ့ data ဆိုတဲ့ဟာကမနေ့ရက်ဟာပေါ့နော်အဲဒါဆိုရင်ဒီကောင်ရှုပ်နေမှာဆိုလို့ဖြတ်ထုတ်ပလိုက်မယ်ဖြတ်ထုတ်ပလိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်ရဲ့ဒီ key နဲ့ပေါ့နော်ကျွန်တော်ရဲ့ ID နဲ့ဒီထဲမှာရောက်တယ်နောက်ပြီး dollar ရဲ့ email ရဲ့ username ရဲ့သုံးခုလုံးရောက်တယ်ပေါ့နော် account ဆိုတဲ့ကျွန်တော် data view နဲ့ရောက်တယ်ဒီမှာကဘာလို့လာမဖို့ပြီးတော့လေ
ကျွန်တော်တို့ဒီ sketch oil တွေကိုတစ်ချက်ပြန်တော့ကြည့်လိုက်မယ် chunky က oh sorry ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ match time value ဆိုတဲ့ဟာလေးထည့်ပေးရမှာပေါ့နော်ကျွန်တော် m ကိုမယူဘဲနဲ့ match time value ပေါ့နော်အကောင်လေးကိုယူလိုက်မယ်ယူပြီးတော့လို့ရှိရင်ဒီပြန် run လိုက်မယ်နော်ထိတာရောက်မလာသေးဘူးလားအဲ့တော့ထိတာကခဏလေးနော်ဒီ fan video ကိုချက်ပြောင်းဝင်ကြည့်လိုက်အောင် fan video ဝင်ကြည့်ရင် account ထဲက user id နဲ့ဒေါ်လာ email user နဲ့အော်ဒီမှာကျွန်တော်ထည့်ဖွင့်ခဲ့တာ account number က account မဟုတ်ဘဲနဲ့ acpo ဖြစ်သွားတယ်အဲ့တော့ဒီကောင်ကြောင့်ပြန်ဖြတ်လိုက်မယ်ဖြတ်ပြီးတော့ ACC ကို UND account နဲ့ပြန်လုပ်မယ်နော်အဲ့တော့စသောအတိုင်းပြန်ထည့်မယ်equal နဲ့စစ်မယ်ကျွန်တော်ရဲ့ chunky ကဒီကျွန်တော်တို့ပို့มาရှိတဲ့ chain key อ่ะဗောနော် chain key ကကျွန်တော်တို့ user id နဲ့ညီနေတဲ့user id နဲ့ညီတဲ့ data ဆိုလို့ရှိရင်ကျွန်တော်တို့ဒီ account ရဲ့ application ဟောကျွန်တော် application ရဲ့ဒီအထက်က account မှာကျွန်တော် account ထဲမှာကျွန်တော်ရဲ့ data တွေကိုလာပြီးတော့ပြခိုင်းမယ် test view match time value ဒါက user name username email ရဲ့ dollar ရဲ့โอเคဒါဆိုရင်ကျွန်တော်တို့ပြင်ပြီးသွားပြီပါနော်ပြင်ပြီးသွားရင်ကျွန်တော်ဒီကောင်ရန်ကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်စီမှာရောက်လာပြီပါနော်ရောက်လာပြီဆိုတော့ဒီကောင်ကကျွန်တော်တို့ထည့်ခဲ့တဲ့ username sorry ဒီကောင်က username ဒီကောင်ကကျွန်တော်တို့ရဲ့ email နောက်ပြီးရင်ဓမ္မ0ဆိုတာဒေါ်လာပါเนาะဒီနေ့ကျွန်တော်တို့အချိန်ကနည်းလေးကြာသွားတဲ့အတွက်ဒီ point ပေါင်းတာကို lesson နောက်တစ်ခုအဖြစ်ဗီဒီယိုထည့်နေပေးပါမယ်အားလုံးကျေးဇူးတင်ပါတယ်